ကွန်ကျွန်းကောင်နဲ့လိုက်တာရှုတိုးရှန်တန်ဆက်တဲ့စိတ်မယိုးမယွာစိတ်တခုမှမဖြစ်ဘူးဆိုကိုယူသားနေလို့အမြဲတမ်းနန်းနေကြဖြစ်နေတယ်ကိုချစ်သူကိုနန်းရတော့မှဒါစိတ်ထဲမှာတခုခုလေးရဖြစ်တယ်ကိုချစ်သူကိုနန်းရတဲ့အတွက်လေစိတ်ထဲကစိတ်ထဲမှာသူ့ဘောကိုမယိုးသားဘူးလေသူ့သူချစ်တယ်လို့မျိုးရှိရပါတော့ကိုကိုညီတို့နဲ့ကြတော့အဲ့လိုနန်းနေကြမဟုတ်တာတော့မှတစ်ခါပဲနန်းနန်းတစ်ခါပဲနန်းနန်းအစိတ်ကရှင်းနေရပဲမှတော့ပြန်မှသူနန်းဆိုလည်းနန်းရဲကြတာပါပဲကိုအမှုပညာမောင်နှမရဲ့စိတ်ထဲမှာရှင်းတဲ့လူကဘာမှမဖြစ်ဘူးအဲ့လိုမျိုးပဲတငယ်ချင်းမှတော့နှကန်းချင်းစုတ်မနေကြဘူးလေသိရမလားအဲ့လိုမျိုးတော့ဒါကြီးကတော့နားလည်ပေးပါလို့ဘယ်သူမှမပြောပါဘူးကိုညောင်အောင်နဲ့လိုက်တာအချို့ share ရတယ်လည်းတွေ့ပါတယ်အဲ့ဒါအဲ့ interview တောင်ပြန်မကြည့်ရသေးဘူးဟို share ထားတဲ့ screen shot လေးတွေပဲကြည့်ရသေးတာအဲ့သူကောင်လေးကဘာမှမဖြစ်တာဘာဖြစ်နေကြတယ်ဆိုပြီးတော့လေအဲကိုညီတို့နဲ့ကဒါတကယ်မောင်နှမတွေလိုပဲဟိုလေလုံးဝဟိုဟိုတယောက်တယောက်ကြီးဟာမှဘာစိတ်မှအဲ့လိုတိတ်တိတ်လေးအောင်မရှိတာတိတ်တာမရှိတော့စိတ်ထဲမှာတကယ်ကိုယ့်အကူတရားတွေလိုလိုပြီးကြောင်ရည်ရိုက်တုံးဟာရုပ်ရှင်တွေရိုက်တုံးဟာဆိုလို့ရှိရင်လည်းအဲ့လိုပန်းနေတဲ့ခန်းလေးဆိုလဲဒါနန်းဖြစ်တာပဲပေါ့နော်အဲ့လိုစိတ်ထဲမှာလေငါသူပေါ့နန်းမှာလားဒရိုက်တာငေါ့နန်းခိုင်းနေငါနန်းလိုက်ဘယ်လိုဖြစ်သွားမလဲဆိုရယ်အဲ့လိုမျိုးဟိုရှုတိုးရှန်တန်ဆက်တဲ့စိတ်မယိုးမယွာစိတ်တခုမှမဖြစ်ဘူးဆိုကိုယူသားနေလို့ကိုစီမှာသူနဲ့ပတ်သက်ပြီးစိတ်ရှင်းနေလို့ပေါ့နော်အဲ့လိုအမြဲတမ်းနန်းနေကြဖြစ်နေတယ်ကိုချစ်သူကိုနန်းရင်တော့မှဒါစိတ်ထဲမှာတခုခုလေးရဖြစ်တယ်ကိုချစ်သူကိုနန်းရတဲ့အတွက်လေစိတ်ထဲမှာသူ့ဘောကိုမယိုးသားဘူးလေကိုသူ့ချစ်တယ်အဲ့လိုမျိုးရှိရပါနော်ကိုညီတို့နဲ့ကြတော့အဲ့လိုနန်းနေကြမဟုတ်တာတော့မှတခါပဲနန်းနန်းတစ်ခါပဲနန်းနန်းအစိတ်ကရှင်းနေရပဲရိုးသားသားပဲကိုညီထုတ်ကောင်ကိုချော်ထက်အောင်အားနဲ့ကိုကြီးတွေ့လို့ရှိရင်အဲ့တော့လည်းအင်တာဗျူးမှာလည်းအားလုံးကမီဒီယာတွေကနင်းနင်းကိုနန်းခိုင်းတာလင်းလေးကိုနန်းခိုင်းလေးကတည်းကနန်းနန်းထက်ကိုနန်းလာဆိုတော့ကွတ်ဆိုကိုကလည်းနန်းနေကြပဲဆိုတော့နန်းချလိုက်ကြပဲလင်းလေးကအမှန်တော့ဘုမနန်းတာမထီဘူးရဲ့သူများပြောဟုတ်လားမသိဘူးထီတာမထီတာကိုလည်းပြန်မကြည့်ရသေးဘူးလင်းလေးကမထီဘူးတဲ့အမှန်တော့ပြန်မှသူနန်းဆိုလည်းနန်းရဲကြတာပါပဲကိုအမှုပညာမောင်နှမရဲ့စိတ်ထဲမှာရှင်းတဲ့လူတွေကဘာမှမဖြစ်ဘူးအမေဟိုမမေဒါ publish ရှိမှာပေါ့နော် publish ရှိမှာကိုယ်တကယ်စိတ်ရှင်းတဲ့သူနဲ့ဒါဟိုချစ်ချစ်ခင်ခင်ရင်ကြီးကြီးပါပဲရင်ကြီးကြီးပါနန်းနာဟိုလိုမျိုးလဲနိုင်ငံခြားကားတွေရဲ့လိုနန်းနေရလဲမဟုတ်ဘူးပေါ့နော်ရင်ကြီးကြီးနဲ့နန်းကြရဲဆိုရဲဟာလေးကိုတော့ဟိုအဲ့လိုမျိုးတော့မမြင်ကြပါနဲ့အဲ့လိုအခုလိုမျိုး comment တွေတက်လာလို့အခုလို post တွေတက်လာလို့လည်းအဲထက်တို့ထက်နဲ့ထက်ကောင်းလေးနဲ့ဂျာမလည်းဘာမှမဖြစ်သွားသလိုသူလည်းတည်တယ်သူလည်းကြည်နေတယ်အရှိမလည်းရှိရဲအများဟိုသွားလာနေတဲ့အချိန်တွေမှာဆိုလို့ရှိရင်လည်းသူအများတွေ့နေရပဲပေါ့နော်တွေ့နေကြမြင်နေကြပဲအဲ့တော့ဘူးဂျာမမှာဘာမှမရှိပါဘူးလို့အဲ့ဒါကိုထွေထူးလုပ်ပြီးတော့လည်းပြောမနေကြပါနဲ့တော့လို့ပြန်မှတ်ပါတယ်လို့အဲ့ဒီကလည်းတွေ့ရင်တော့သူရှိမှရမယ်အဓိကကတော့ဒါရိုးရိုးသားသားရှိလို့သူကလည်းအဲ့တချို့ကလည်းပြောတယ်ယောက်ျားလေးနေဆိုအဲ့လိုပဲတယ်မဟုတ်ဘူးမိန်းကလေးတွေလည်းနန်းတယ်အချောက်တွေလည်းနန်းတယ်ထက်ကလေးထက်ချစ်တယ်ဆိုလို့ရှိရင်ထက်စိတ်ရှင်းနေထက်ယူသားရဆိုရင်ထက်ရဲ့ချစ်ချင်းမြတ်တာကိုဟိုဖော်ပြဖို့အတွက်ထက်နေနေဝင်မလေးဘူးထက်ချစ်တာအရင်ဖော်ပြတက်လွန်လို့တောင်မှအဲ့လိုပလေးခံရတာအများသေးရဲ့အဲအဲ့လိုမျိုးပေါ့နော်ကိုကအရင်ချစ်တယ်ကိုကကြပြန်မချစ်ကြဘူးကိုချစ်တာကိုအသုံးချကြရဲအဲအဲ့လိုသုံးလို့ကြရဲအဲ့လိုမျိုးတွေကခံရတာကိုချစ်တာတခုကိုအမင်းကလေးချစ်တယ်ဆိုတော့အသေးရဆိုတော့ချင်ချစ်တယ်ပဲအဲ့လိုပါလိဆိုတော့နမ်းမလားအဲအဲ့လိုမျိုးပေါ့နော်အဲ့လိုပါမရှိဘူးနားလေဘာပြောဘာမပြောဒါကိုထူးခြားတဲ့တဲ့င်းတစ်ခုအနေနဲ့တော့မှ तू မမြင်ဘူးမမြင်ဘူးဟုတ်တယ်ဘယ်လိုပြောရမလဲဆိုတော့ထွေတူတူလဲငေါ့နားလေပေးဖို့ဆိုပြီးတော့ပြောထားတာလည်းမရှိဘူးညှိတာလည်းမရှိဘူးအမိတ်ပေးထားတာလည်းမရှိဘူးဘာနဲ့မှအကြက်ကင်ထားတာလည်းမရှိဘူးငေါ့နားလေနားလေနားမလဲဘာဖြစ်ပါမလဲညပြောမလဲအဲ့လိုပြောထားတာလည်းမရှိဘူး तू ကိုယ်တိုင်ဟိုကလည်းဒါဟိုပြောမလဲချင်းနေတဲ့အချိန်ခါပေါ်မူတည်ပြီးတော့နားလည်းနိုင်စွမ်းသူကသူရှိပြီးသားတက်လည်းနားလည်းမူပေးတာအပြန်လည်းနားလည်းမူပေးထားရဲအဲတင်းတို့တယောက်နားလည်းမူပေးထားရဲပုံမှန်လည်း respect ရှိရဲအဲ့ခါကျတော့ထွေထူးတော့ဘာမှညိတိုင်းတာလည်းမရှိဘူးဘာပြဿနာမှလည်းတတ်တာမရှိဘူးအဲ့တော့ကိုရီချမ်းမှလည်းအဆင်ပြေနေဖြစ်တဲ့အတွက်အားလုံးလည်းအဆင်ပြေကြပါလို့ဒါပါအထင်လွင်းနေပြတ်တဲ့တွေ့တယ်တောက်လေးလေးပြောချင်တယ်ပြောပြပါအထင်လွင်းနေပြတ်တဲ့တွေ့ဆိုလို့ရှိရင်တော့အဲဘလို့ပြောရမှန်းတော့မသိပါဘူးဒါလူလူချင်းချစ်ချစ်ခင်ခင်ပေါ့နော်လူချင်းချစ်ချစ်ခင်ခင်ဒါပေါ့ဗာကိုတငယ်ချင်းတွေသွားလာရခါမှာဆိုလို့ရှိရင်ကိုတငယ်ချင်းအရင်ကြီးတွေပကုန်းပက်ပေါင်းတဲ့တငယ်ချင်းတွေယောက်ျားလေးဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်လဲအဲဒါဖတ်တာရှိမဲနန်းနာရှိမဲအမေချစ်ချစ်ခင်ခင်ချစ်ချစ်နာနာနဲ့ဒါနူးနူးညင်ညင်အရင်ချစ်ချစ်ပါလိနန်းနာပါနိုင်ငံမှာဆိုလို့ရှိရင်တချို့ကကွန်မန့်ရေးထားရဲနန်းပြီးတော့နှုတ်ဆက်ကြရပေါ့နော်အဲအဲ့လိုပဲမြင်ပေးပါလို့ဟိုလိုမျိုးကြီးပဲတငယ်ချင်းမှတော့နှကန်းချင်းစုတ်မနေကြဘူးလေသိရမလားအဲ့လိုမျိုးတော့ဒါကြီးကတော့နားလည်ပေးပါလို့ဘယ်သူမှမပြောပါဘူးဟုတ်တယ်မလားနိုင်ငံခြားဟောလိဝုဒ်ရောက်သွားရင်မင်းသမီးဆိုရင်တော့မင်းသားနဲ့နန်းရဲ့နန်းမှာပေါ့တနေ့ပေါ့ဟုတ်ကဲ့ပါကျန်တော့ချစ်တဲ့ပြည်သက်တွေလောက်ကသာ
ချစ်တဲ့ပရိသတ်တွေရောမချစ်တဲ့ပရိသတ်တွေရောဘယ်သူပဲဖြစ်ပေါ့နော်ဒီနေ့နေ့အဲတက်ကိုနားလည်ပေးလာနိုင်မယ်ဆိုလို့ရှိရင်အဲတက်ကိုအားပေးကြပါချစ်ပေးကြပါလို့ပြောချင်ပါတယ်ရှင်တက်ရဲ့လှူရှာမှုတွေတောလမ်းမှုတွေပြောဆိုမှုတွေမှာအကုသိုလ်တွေမယူကြဘဲနဲ့ဟိုပျော်ရွှင်မှုတွေသာကူးစက်နိုင်ပါစေလို့တက်လည်းအဲ့လိုမျိုးပဲဖြစ်စေချင်ပါတယ်အဲမရရှိလွန်နာရှိဝန်တာမိပါရှင်ကျေးဇူးပါ